ဟောလာတွေ့ပေါ်ဖြစ်တဲ့ကိုနိုင်ဖြူးကျော်နဲ့မင်္ဂလာဆောင်တဲ့နေပါတယ်တချိန်ကပတ်သက်ခဲ့ဘူးတယ်နိုင်ငံကျော်စုရောဆက်ဆိုင်ခလိုင်နဲ့ပုံရိပ်တွေ့ပြန်လဲပေါ်ပြလာခဲ့တဲ့တရုတ်ဆောင်ဝင်မိုးရွှေကြီးမင်္ဂလာပါပရိသတ်ကြီးနိုင်ငံကျော်တရုတ်ဆောင်တယောက်ဖြစ်တဲ့ဝင်မိုးရွှေကြီးကတော့အသက်၈၀နှစ်ကျော်ခရီးကနုပညာလောကတွေကိုစတင်ဝင်ရောက်လာခဲ့ပြီးယနေ့ချိန်
အနည်းပညာလောကမှာရှောင်းလန်းခဲ့စဉ်ကာလတုန်းကလေမိန်ကလေးပြည်သက်တွေတာမကရောက်ချလေးပြည်သက်တို့တော်များများရဲ့အသေးဆွေးမင်းသမီးတလဲလေးဖြစ်ခဲ့တာဖြစ်ပါတယ်။ဝမုံရှိရဲ့အခြေအနေပတ်သက်လို့ပြည်သက်တွေအားလုံးတိထားပြီးသားအတိုင်းတစ်ချိန်ကအဆိုးရွားဆိုင်ဆိုင်ခလိုက်နေပတ်သက်မှုတစ်ခုရှိခဲ့ပြီးအချိန်ကာလတစ်ခုအကြာမှာနှစ်ဦးသဘောတူလမ်းခွဲပြတ်စေခဲ့ကြတာလေးဖြစ်ပါတယ်။ ပရိသတ်စစ်တုံးလေးဖြစ်တဲ့ဆန်းဆန်းနဲ့ဝမုံရွှေရီတို့ဇုံတွဲလေးကိုတော့ပရိသတ်အားလုံးကသဘောတူခဲ့ကြသလိုလမ်းခွဲပြတ်ဆဲပြီးနောက်မှာလည်းပရိသတ်တွေကနှစ်မျိုးတသားဖြစ်ခဲ့ကြရတာဖြစ်ပါတယ်။အဆိုတော့ဆန်းဆန်းခလိုင်းကတော့ယခုချိန်ထိလူပြိုကြီးအဖြစ်ရပ်တည်နေဆဲဖြစ်ပြီးဝမုံရွှေရီကတော့ပြီးခဲ့တဲ့အောက်တိုဘာလ16ရက်နေ့မှာသူ့ရဲ့ဘဝလက်တွဲပေါ်အဖြစ်ရွေးချယ်ထ
ပြောရှင်းစာရှိခဲ့ဘူးတဲ့ဓာတ်ပုံတစ်ပုံကမမုံရှိရဲ့အော်ဖစ်ရှယ်အကောင့်မှာတဆင့်လူမှုကွန်ရက်ပေါ်မှာပြန်လည်ပြန့်နှံ့လာခဲ့တာလေးဖြစ်ပါတယ်အဆိုပါဓာတ်ပုံလေးဟာဆိုရင်တော့မမုံရှိကစမ်းသပ်ခန့်လိုက်ကိုဓာတ်ပုံရိုက်ပေးနေတဲ့ချက်စရာပုံရိပ်လေးဖြစ်ပါတယ် ထိုင်ဆိုင်ဆိုင်မေမမုံရှိရဲ့မင်္ဂလာဆောင်နေ့မှာအဆိုပါဓာတ်ပုံပြန့်နှံ့လာခဲ့တဲ့အပေါ်ဆိုင်ဆိုင်ရဲ့ပြည်သက်တွေကတော့ခြေကွေးနေခဲ့ကြရတာလည်းဖြစ်ပါတယ်အခုဆိုရင်တော့ကိကိကသူ့ကိုတဘွားလုံးစွာလုံးချုံအေးချမ်းမှုပေးနိုင်မဲ့ချက်သူလေးကိုထာဝရလက်တွဲသွားဖို့အတွက်ရွေးချယ်လိုက်ပြီးဖြစ်တာကြောင့်ဆိုင်ဆိုင်ရဲ့ပြည်သက်တွေကတော့ဆိုင်ဆိုင်အတွက်စိတ်မကောင်းဖြစ်န